ဆန္ဒပြတောင်းဆိုခဲ့တဲ့လုံသမားလေးကအလုပ်ထုတ်ခံရတာကိုမကျေနပ်လို့အလုပ်ထုတ်ခံရတဲ့လုံသမားတွေကဒီကနေ့မနက်ပိုင်းကမဟာဗန္ဓုရပန်းကျန်ရှိမှဆန္ဒပြခဲ့ကြပါဗျ။အဲ့ဒီစိန်ယုံဟာရန်ကုန်စစ်မှုဆောင်တည့်မင်္ဂလာတောင်ဥယျာဉ်မြို့တော်မှာရှိတဲ့ဟန်နီဝမ်အထည်ချုပ်စက်ယုံဖြစ်ပါတယ်။အလုတ်သမားတွေကိုအကြောင်းပြချက်ခိုင်ခိုင်မာမာမပေးဘဲပြီးခဲ့တဲ့စနေနေ့ကအလုတ်ထုတ်ပေးတာဖြစ်တယ်လို့အလုတ်ထုတ်ခင်ရတဲ့အလုတ်သမားတဦးကအခုလိုပြောပါတယ်။မာကြီးမ80ကျော်တောင်းပါတယ်သူတို့သတ်မှတ်တာကသမီးတို့ကလုတ်ပေးနိုင်တာ50ကျော်ပဲလုတ်ပေးနိုင်ပါတယ်။သူတို့ကပြောပါတယ်အရင်တော့ကလုတ်ပေးပြီးတော့အခုမလုတ်ပေးဘူးကအဲ့လိုမျိုးပြောပါတယ်။သမီးတို့ကအရင်တော့ကလုတ်တယ်ဆိုတာကဟိုအိနာတို့သေးသေးတော့ပိုင်းညာလေးမစားဘူး။ခမင်းစားညာလေးမစားဘူး။ညားတွေနားတယ်နားတယ်ရှိမှမနားဘူးနဲ့အဲ့လိုမျိုးချက်ပေးပါတယ်80ကျော်။ဆေးဆိုတော့အဲ့ဒီမလုတ်ပေးရင်လည်းသူတို့ကဆင့်ချမယ်သူတို့ရထားတဲ့ဘာမှမရထားတဲ့အဆင့်လေးကိုချမယ်ဆိုတော့ကြောက်ပြီးတော့အဲ့လိုမျိုးမစားရဲမတောက်ရဲအဲ့လိုမျိုးမသွားနိုင်ဘူးလလာနိုင်တဲ့အဲ့လိုမျိုးလုတ်ပေးပါတယ်အခုကျတော့နောက်ကျလာတော့ကျောင်းမိုက်တွေထိလိုက်လာပါတယ်သူတို့ကအဲ့လိုမျိုးလုတ်ပေးရညာတော့နောက်ကျတော့ကိုလို့လုတ်ပေးလိုက်တလောက်ပဲတန်းလိုက်ဆိုတော့လုတ်ပေးမှ50ကျော်ပဲရပါတယ်အဲ့50ကျော်ရပြီတော့သူတို့ကအလုတ်ဆောင်ချွှတ်ရတယ်ပေါ့တော့လုံးမလုတ်ဘူးအဲ့လိုမျိုးကြိုင်အကြောင်းမရှိအကြောင်းအဲ့လိုမျိုးခေါင်းစဉ်တက်ပြီးတော့လုတ်ထုတ်ပါတယ်ပြီးခဲ့တဲ့ဇွန်လ17ရက်နေ့ကလည်းအဲ့ဒီစေယုံကအလုသမားကောင်းဆောင်တဦးကိုအကြောင်းပြချက်မရှိဘဲအလုထုတ်တာနဲ့ညှိနှိုင်းဖျံဖြေရေးရုံးဘက်ကဗလိုက်ဖြေရှင်းမှုတွေကိုမကျင့်တယ်လို့ဆိုပြီးအလုသမား300နီးပါးဟာစေယုံရှိကနေမင်္ဂလာတော်မြို့နယ်ညှိနှိုင်းဖျံဖြေရေးရုံးအထိတရားဝင်စာတင်ပြီးလမ်းလျှောက်ဆန္ဒပြခဲ့ကြပါသေးတယ်။အဲ့ဒီနောက်မှာအလုသမားတွေအခုလိုအလုထုတ်ခံရတာဖြစ်ပါတယ်။စေယုံင်းမှာအလုသမားတွေအပေါ်ကိုဖိနှိပ်မှုတွေရှိနေတဲ့အတွက်အလုသမားတွေဘက်ကမခံနိုင်လို့အခုလိုဆန္ဒပြတဲ့အခြေအနေထိဖြစ်လာတာလို့အလုသမားတဦးကလည်းအခုလိုဆိုပါတယ်။ဘာကြောင့်ဆန္ဒပြရလဲတဲ့။တမိတို့ကမခံစားနိုင်လို့ဆန္ဒပြကြတာလို့။အာစီရတောင်းနဲ့အာဝါရီရဲ့ပြည့်ရဲ့စံချိန်တွေရဲ့သူတို့ပြည့်ရဲ့လဆိုင်ရဲ့လည်းမပြန်နိုင်အောင်ခိုင်းနေ။တော်ဝင်ဝင်ဆိုတာကြမ်းမိုင်းနဲ့ပတ်သက်လို့ရှိရင်သူတို့စင်ကန်းတော့ပေးတယ်။စင်ကန်းနဲ့ပြည့်လို့ရှိရင်နားကင်ကနာယူဝက်ပြီ15မိနစ်20လောက်တော့နားရင်ခန်းကုန်းတဲ့ကြံဖြစ်သွားမှနားယူဝက်တချို့ရေဆိုအသက်ပါပေးရတဲ့လူတွေရှိရဲ့ရှိအဲ့မှာလုံလုံနေနေယောဂအကြီးကျယ်ဖြစ်လို့စေုံတယ်ပြီးစေုံကြပေးသွားတယ်လို့ရှိတယ်။အဲ့လိုမျိုးတွေဖြစ်တာတွေများလာတယ်။သူတို့တွေကဟိုပြောလဲခိုင်းနာတွေကဖြီးစည်းလာတယ်အဖြစ်ဖြစ်အဲ့ဒါကလုံသမားတွေဘက်မှာကတော့ဒီလိုခိုင်းနာမျိုးကိုယ်တွေလိုလဲမခံစားကြင်လူများလည်းမခံစားကြင်အဲ့ကြောင့်မလို့ကောင်းဆောင်ရင်လည်းပေါ့မယ်သူတို့လည်းဆန္ဒပြဖြစ်သွားတာဥပဒေမဲ့လှုပ်ထုတ်ပေးတာရစ်တက်မှုအဂရိလိုက်စားမှုပပျောက်မှုဥပဒေပါအလုသမားအခွင့်အရေးတွေရရှိဖို့ဆိုတဲ့တောင်းဆိုမှုတွေကြွေးကြော်ခဲ့ကြပါတယ်။ဒီကနေ့ဆန္ဒပြတောင်းဆိုနေတဲ့နေရာကိုအလုရှင်ဘက်ကကိုယ်စားလှယ်တဦးကလာရောက်ခဲ့တာတွေ့ရပေမယ့်မီဒီယာတွေရဲ့မေးမြန်းမှုကိုတော့ပြန်လည်မဖြေကြားပေးခဲ့ပါဘူး။ဟန်နီဝမ်အထည်ချုပ်စက်ရုံမှာအလုသမားပေါင်း1100နီးပါးရှိပြီးလက်ရှိမှာတော့အလုသမား900ကျော်နဲ့လုပ်ငန်းလည်ပတ်နေတယ်လို့သိရပါတယ်။